မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့လာမယ့်ဇွန်လမှာအမျိုးသမီးများကိုလည်းစစ်မှုထမ်းခေါ်တော့မည်လို့သတင်းထွက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေအရအမျိုးသမီးတွေစစ်မှုထမ်းခေါ်မယ့်အစီအစဉ်ကိုလာမယ့်ဇွန်လထဲမှာစတင်တော့မယ်လို့စစ်ကောင်စီရဲ့အုပ်ချုပ်ရေးအဖွဲ့တွေနဲ့ရန်ကုန်ဒေသခံတွေစီကကြားသိရပါတယ်လက်တလုံးမှာအမျိုးသမီးတွေကိုစစ်မှုထမ်းမခေါ်သေးဘူးလို့ပြည်သူစစ်မှုထမ်းဥပဒေစတင်အကောင့်ထဲပေါ်ချိန်ဖေဖော်ဝါရီ20ရက်မှာစစ်ကောင်စီဘက်ကပြောဆိုထားပေမဲ့လာမယ့်လကစပြီးအမျိုးသမီးတွေကိုစစ်မှုထမ်းစတင်ခေါ်ဆောင်တော့မယ်လို့သတင်းတွေထွက်ပေါ်လာတာဖြစ်ပါတယ်ကျမတို့ရက်ွက်ထဲမှာတော့6လပိုင်းကစပြီးအမျိုးသမီးစစ်မှုထမ်းခေါ်တော့မယ်ဆိုပြီးယာယီမှုကောင်ကပြောနေတယ်။သူကတိုင်းရုံးကပြန်လာပြီး6လပိုင်းခေါ်မယ်အတုံးကြရင်အမျိုးသမီးတွေကိုစခေါ်မယ်ဆိုပြီးပြောနေတာကလေးရှိတဲ့အမျိုးသမီးတွေကိုတော့မခေါ်ဘူးတဲ့ဟုစစ်ကောင်စီလက်အောက်ခံရက်ွက်အုပ်ချုပ်ရေးမှူးရဲ့ပြောစကားကိုထိုက်ရိုက်ကြားလာရတဲ့ရန်ကုန်ဒေသခံအမျိုးသမီးတဦးကပြောပြပါတယ်။လက်ရှိမှာတော့စစ်မှုထမ်းရမယ့်အသက်ထဲမှာအကျုံးဝင်တဲ့အမျိုးသမီးတွေကိုစည်ရင်းကောက်ယူတာမရှိသေးဘူးလို့သိရပါဗျ။ဒါနဲ့ပတ်သက်ပြီးတကုံမြို့သက်တောင်ပိုင်းမြို့နယ်ကရက်ကွက်အုပ်ချုပ်ရေးမှူးတဦးစီစုံစမ်းကြည့်ရမှာအခုလိုပြောပါဗျ။အထက်မိတ်ရအမျိုးသမီးတွေလည်းစစ်မှုထမ်းမှုခေါ်ရတော့မယ်ဆိုပြီးပြောတယ်။အချိန်ကာလအားဖြင့်တော့အတိအကျမပြောသေးပေမယ့်ရှေ့လာမယ့်အပတ်စဉ်လို့တော့ပြောတယ်။ဒီကြားနဲ့ညွှန်ကြားမှုတော့မဟုတ်သေးပေမယ့်အချိန်အသင့်ဖြစ်အောင်ဆိုတဲ့သဘောမျိုးဖြစ်မယ်ဟုပြောပါဗျ။အမျိုးသမီးတွေစစ်မှုထမ်းခေါ်ဆောင်တော့မှာနဲ့ပတ်သက်ပြီးသတင်းဌာနအနေနဲ့စစ်ကောင်စီဘက်ကတော့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးစစ်ကောင်စီဟာပထမအစတုန်းစစ်မှုထမ်းရမယ့်သူတွေကိုလည်းယခုနှစ်တကြံမတိုင်ခင်မှာစတင်မယ်လို့လေးတန်းပြစ်ခဲ့ပေမဲ့ပြောထားတဲ့အချိန်ထက်စောပြီးစစ်မှုထမ်းအပတ်စဉ်တဲ့တန်တန်းကိုမလ29ရက်မှာစတင်ခဲ့တာကြောင့်အခုဆိုရင်အပတ်စဉ်နေ့အထိရောက်ရှိနေပြီဖြစ်ပါတယ်စစ်ကောင်စီတပ်သွင်းထားတဲ့စစ်မှုထမ်းဥပဒေအရနိုင်ငံသားတိုင်းစစ်မှုထမ်းရမှာဖြစ်ပြီးအမျိုးသားတွေဆိုရင်အသက်18နှစ်ကနေ35နှစ်အထိသတ်မှတ်ထားပြီးအမျိုးသမီးတွေဆိုရင်အသက်18နှစ်ကနေ29နှစ်အထိသတ်မှတ်ထားပါတယ်အတတ်ပညာနဲ့အသက်မွေးအကြောင်းပြုတဲ့ကျွမ်းကျင်သူတွေဖြစ်မယ်ဆိုရင်တော့အမျိုးသားကိုအသက်18နှစ်ကနေ45နှစ်ထိသတ်မှတ်ထားပြီးအမျိုးသမီးကိုတော့အသက်18နှစ်ကနေ35နှစ်ထိသတ်မှတ်ထားကဒီဥပဒေအရစစ်မှုထမ်းမှုစင့်ခေါ်ခံရသူကတာဝန်မထမ်းဆောင်မယ့်အကြောင်းပြညှိဆိုနေမယ်ဆိုရင်ထောင်ဒဏ်5နှစ်ထိပြစ်ဒဏ်ချမှတ်ခံရမှာပါစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့2019တကောင်စင်းရပြည်သူစစ်မှုထမ်းဥပဒေနဲ့အကျုံးဝင်တဲ့သူ73တန်းရှိပြီးအဲ့ဒီထဲမှာအမျိုးသား6တန်းကျော်နဲ့အမျိုးသမီးခုနှစ်တန်းနေပါရှိတာကြောင့်အမျိုးသား6တန်းတည်းကမှတရားဂိုင်းလုံးဖြစ်တဲ့6000နေပါကိုခေါ်ယူနိုင်မယ်လို့ဆိုထားပါတယ်စစ်ကောင်စီဟာအဲ့ဒီဥပဒေကိုအကောင့်ထဲပေါ်ပြီးနောက်မှာစစ်မှုထမ်းဥပဒေနဲ့အကျုံးဝင်တဲ့လူငယ်အများစုဟာအိမ်နီးချင်းနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုရတဲ့နည်းနဲ့ထွက်ခွာသွားကြသလိုပြည်သူ့ကာကွယ်တပ်ဖွဲ့တွေတိုင်းဒေသတပ်ဖွဲ့တွေစီကိုရဲဘော်ဖြင့်ဝင်ရောက်သွားသူတွေအများပြားရှိခဲ့ပါတယ်စစ်ကောင်စီကဒီဥပဒေကိုအသက်သွင်းပြီးနောက်မှာတော့စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေနဲ့စစ်ကောင်စီထောက်ခံအုပ်စုတွေဟာပြည်သူတွေကိုစစ်မှုထမ်းဥပဒေနဲ့ချင်းချောက်အကြံကံကငွေကြေးလိမ်လည်တောင်းယူမှုငွေညှိမှုတွေကိုတောက်လျှောက်လှုပ်ဆောင်နေကြတာဖြစ်တယ်လို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြမရေးတွင်ဖိအားပေးအမျက်ထုတ်သည့်တရုတ်နိုင်ငံ၏လုပ်ရများရပ်တန့်စေရန်အတွက်မျှော်ရည်တဲ့အိမ်နီးချင်းပေါက်ဖော်လှုပ်ရှားမှုစတင်တဲ့သတင်းကိုတင်ဆက်ပေးပါမယ်မြမရေးတွင်အိမ်နီးချင်းတရုတ်နိုင်ငံကနီးလန်အမျိုးမျိုးဖြင့်ဝင်ရောက်ဆွတ်ဖက်နိုင်ထက်ပြုကျင့်နေမှုများအားဖော်ထုတ်ရန်နှင့်တံပြန်ကင်တွေဖြစ်ရှင်နိုင်ရန်ရည်ရွယ်ချက်ဖြင့်ဘီဘတ်တာချိုင်းနာဟုခေါ်တဲ့မျှော်ရည်တဲ့အိမ်နီးချင်းပေါက်ဖော်လှုပ်ရှားမှုကိုစတင်လိုက်ကြောင်း Defend Myanmar Democracy DMD အဖွဲ့ကယမန်နေ့ကထုတ်ပြန်လိုက်ပါတယ်မြမပြည်သူများမျှော်ရည်သည့်အနာဂတ်ကိုနားလည်လေးစားအတိမတ်ပြုပြီးရက်တီပံပိုးမှသာလျှင်တရုတ်နိုင်ငံကအမြဲတစေထုတ်ဖော်ပြောဆိုလေးရှိသည့်ငင်းချင်းတည်ငြိမ်သည့်အိမ်နီးချင်းနိုင်ငံတစ်ခုဖြစ်လာမည်ဆိုသည့်အကြောင်းတရုတ်နိုင်ငံ၏မြမရေးမူဝါဒဆုံးဖြတ်နေသူများအားအတိပေးရန်ရည်ရွယ်ကြောင်းလည်း DMD အဖွဲ့ကဆိုပါသည်ထို့ကြောင့်မြမရေးတွင်တရုတ်နိုင်ငံ၏ဖိအားပေးဝင်ရောက်ဆွတ်ဖက်နေမှုများကိုရပ်တန့်နိုင်ရန်အတွက်နိုင်ငံတကာအတိုင်းဝိုင်းနှင့်မြမပြည်သူများထံရိုးရှင်းထိရောက်သောသတင်းစကားပါလှုပ်ရှားမှုများကိုစင်စစ်မပြတ်လှုပ်ဆောင်သွားရန်စီစဉ်ထားပြီးကျောက်ဖြူရေးနှင့်စိတ်ကန်စီမံကိန်းနှင့်အထူးစည်းဝါးစုံနောက်ကဲမှဘာရီရှိနေလဲဆိုတဲ့ခေါင်းစဉ်နဲ့ယခုလှုပ်ရှားမှုကိုစတင်လိုက်သည်ဟုလည်းအဆိုပါအဖွဲ့မှတာဝန်ရှိသူတဦးကဆိုပါသည်ကျောက်ဖြူစီမံကိန်းကိုမြေသူထိန်းချုပ်ထားသည်ကျောက်ဖြူစီမံကိန်းသည်အိန္ဒိယသမုဒ္ဒရာထွက်ပေါက်အတွက်မလကာရေလက်ကြားပေါ်မီခိုအားထားနေရသောတရုတ်နိုင်ငံ၏ပထဝီနိုင်ငံ၏မဟာဗျူဟာလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ရန်ရည်ရွယ်ခြင်းဖြစ်သည်ဟု DMD ကဆိုပါသည်ကျောက်ဖြူစီမံကိန်းကိုတရားမဝင်စေအုပ်စု၎င်း၏အပေါင်းဖော်များနှင့်တရုတ်အစိုးရပိုင်းစီးပွားရေးလုပ်ငန်းများကသာအဓိကထိန်းချုပ်ထားခြင်းဖြစ်တာကြောင့်အရက်ခနှင့်မြန်မာပြည်သူများ၏လိုအပ်ချက်နှင့်မျှော်လင့်ချက်များကိုဖြည့်ဆည်းနိုင်မှာမဟုတ်ဟုလည်းဆိုပါသည်
เซลสุดีนั่นในการยาสุดขั้นตอนพิเศษยามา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 เซลสุดีนั่นในการยาส
ညမချုပ်ချာအာနာကိုတိုက်ရိုက်အနည်းပြုချင်းချောင်းနေသောအနည်းများဖြစ်သလိုအာရခပြည်သူများပိုင်ဆိုင်သည့်ရင်းမြစ်တရံစာတမ်းများသည့်စီမံကိန်းအကြောင်းပြပုံစံမျိုးနှင့်တိမ့်ပိုက်ချင်းခံရသည့်ဟုလည်းဖော်ပြထားပါသည်။စီပွားရေးကိုလိုနီပြုခံရခြင်းနှင့်အကျိုးတရားမှု เจ้าผิวทูซีไว้ส่งบ่าวเจ้าผิวแม้มูเซ่อเมียยะทาแลและบราวตองเจนีซีเมนเกยิ้นส่งซีเมนเกยซาติเตียวเมียมาซีไว้ซินเจนซีเมนเกยมะติเตียวနိုင်ငံမှာซีไว้လုပ်ငန်းများ၏အလွန်အကျွံလွှမ်းမိုးခံထားရခြင်းတနီซีไว้နိုင်ငံရဲ့ကိုလိုနီပြုခံနေရခြင်းများဖြစ်ပေါ်နေပြီးซีเมนเกยများကြောင့်အာရခနှင့်မြန်မာနိုင်ငံ၏အနာဂတ်နှင့်ကိုကြမ္မာကိုဖန်တီးခွင့်အပေါ်ကြီးမားသည့်အနှုတ်သဘောဆောင်အကျိုးတရားမှုများရှိမည်ဟုလည်
ပေါ်ထွက်ထူထောင်နိုင်သည့်အချိန်ထိကြောက်ပြူစီမံကိန်းများကိုဆိုင်ငံ့ရဲ့ဆိုင်ထားရာ ပေါ်ထွက်ထူထောင်နိုင်သည့်အချိန်ထိကြောက်ပြူစီမံကိန်းများကိုဆိုင်ငံ့ရဲ့ဆိုင်ထားရာနိုင်ငံတကာအတိုင်းဝန်ကိုတောင်းဆိုသည်ဟုလေ DMD ကလကောင်းတို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်မန္တလေးအမြန်လယ်မိုင်းတိုင်အမှတ်144လေးတွင်ကင်းလက်နေသောရဲကားကိုတိုက်ခတ်မှုရဲသုံးဦးသေဆုံးပြီး6ဦးဒဏ်ရာရကရဲကားမီးလောင်ဖျက်ဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ် ရန်ကုန်မန္တလေးအမြန်လယ်မိုင်းတိုင်အမှတ်144လေးတွင်ကင်းလက်နေသောရဲကားကိုတိုက်ခတ်ရာရဲတပ်ဖွဲ့ဝင်3ဦးသေဆုံးပြီးရဲချောက်ဦးတန်ရာရကရဲကားမီးလောင်ပျက်စီးသွားကြောင်းတောင်ငူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်သတင်းရင်းမြစ်ကပြောဆိုပါတယ်မေလ22ရက်မုံလဲနေနိုင်ကျော်ကအချိန်တောင်ငူမြို့နယ်ခပေါင်းချောင်းတောင်ဘက်ကအမြန်လမ်းမကြီးအုပ်တွင်းမြို့နယ်ဗရောက်ခင်ကြီးရွာနှင့်ချက်တက်ညောင်မင်
Jang Tishiavare. Mind I am met the Aliza Lima Timo West Sans I Nido. Kin Lekago, why won't take care of my Jeto Yemi Teso Mare, Jega Milan Dore, and Abdi, Zibinda Jagin, Porigo Jagina, Siku Jaga Yalalo, Dolan Yitadi, Pianle, Sokwa Gabari, who Dolan Yitadi Jimmy Cap, Yosu Jang Tishiavare.